ပါ VOA TV သတင်းစီစဉ်ကကြိုဆိုပါရစေ VOA TV စီစဉ်တွေကိုမေကန်ပြည်အောင်စုမျိုးတော် Washington DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါပြီဥပမာကဲကျမရေးဆောင်ရှောက်မှုဥပဒေကိုစားထိုးမဲ့ Republican ဥပဒေကျမ်းဟာလူပေါင်း14သန်းလောက်အတွက်ကျမရေးဆောင်ရှောက်မှုဆုံးရှုံးသွားစေနိုင်တယ်လို့ Budget ဆိုင်ရာလွှတ်တော်ယုံကပြောလိုက်ပါတယ်ဒူရီကီနဲ့ Netherlands ကြားတန်တမာရေးအငင်းပွားနေချိန်မှာပဲဥရောပမှာဒူရီကီအနေနဲ့စူဝေးဘော်တွေမလုပ်ဖို့ဥရောပသမဂ္ဂကကန့်ကွက်တာကိုဒူရီကီကပယ်ချလိုက်ပါတယ်တခိုင်ပြည်နယ်ရေးနိုင်ငံတကာစုံစမ်းရေးကော်မရှင်ဖွဲ့ပြီးစစ်ဆေးဖို့ကုလအထူးကိုယ်စားလှယ်ကလူခွင့်ရေးကောင်စီမှပြောတာကိုမြန်မာအစိုးရကပယ်ချလိုက်ပါတယ်ခုပထမဆုံးနောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးပါမယ်။ Obamacare လို့လူသိများကြတဲ့အခါချင်းတွေတက်တာစွာကျန်းမာရေးစောင့်ရှောက်မှုဥပဒေကိုအစားထိုးဖို့ Republican Party ကအဆိုပြုထားတဲ့အစီအစဉ်ကိုလွှတ်တော်ကတည်ပြုလိုက်မယ်။ဆိုရင်တော့လာမယ့်နှစ်အတွင်းလူပေါင်း14သန်းလောက်ကျန်းမာရေးစောင့်ရှောက်မှုဆုံးရှုံးကြလိမ့်မယ်လို့ CBO လို့ခေါ်တဲ့လွှတ်တော်ဆိုင်ရာ Budget အသုံးစရိတ်ယုံကပြောဆိုလိုက်ပါတယ်။သမ္မတဟောင်းဘရက်ဥပမာရဲ့ကျန်းမာရေးစောင့်ရှောက်မှုဥပဒေကိုအလုံးစုံပြန်လည်ပြင်ဆင်မဲ့သမ္မတဒေါ်နယ်ထရမ့်ရဲ့ရွေးကောက်ပွဲကတိကိုအကောင့်ထဲပေါ်ရမှာကြားသိမဲ့ကုန်ကျစရိတ်နဲ့ပတ်သက်ပြီးအစီရင်ခံစာတစ်စောင်ကိုပါတီဆွဲကင်းတဲ့လွှတ်တော်ဆိုင်ရာဘတ်ဂျက်အသုံးစရိတ်ရုံးကတင်းနာနေကထုတ်ပြန်ခဲ့ပါတယ်။လက်ရှိကျန်းမာရေးစောင့်ရှောက်မှုစနစ်ကဈေးကြီးပြီးတော့လူတွေကိုကျန်းမာရေးအာမခံချက်မဖြစ်မနေဝေခိုင်းတဲ့စနစ်ဖြစ်တာကြောင့်မတရားဘူးလို့သမ္မတထရမ့်နဲ့ Republican တွေကပြောဆိုတာဖြစ်ပါတယ်။Republican တို့တင်သွင်းတဲ့ကျန်းမာရေးစောင့်ရှောက်မှုအစီအစဉ်ကိုအတည်ပြုမယ်ဆိုရင်တော့2018အရောက်မှာကျန်းမာရေးအာမခံချက်မရှိသူ14သန်းကနေ42သန်းထိပြင်လာမယ်လို့ CBO စီရင်ခန်းစာကဖော်ပြထားပါတယ်တူရကီနဲ့နယ်သာလန်နိုင်ငံအကြားတန်တမန်ရေးရငင်းပွားမှုတွေရှိနေတဲ့အချိန်မှာပဲဥရောပနိုင်ငံတွေမှာတူရကီအနေနဲ့လူစုလူဝေးပွဲတွေမလုပ်ဖို့ဥရောပသမ္မတရဲ့ကန့်ကွက်မှုကိုတူရကီကပယ်ချလိုက်ပါတယ်နယ်သာလန်အစိုးရအနေနဲ့တူရကီနိုင်ငံသားရေးဝင်ကြီးကိုနယ်သာလန်နိုင်ငံတည်းဝင်ခွင့်မပေးခဲ့တဲ့အပြင်နောက်ထပ်ဝင်ကြီးတယောက်ကိုလည်းတူရကီကရွှေပြောင်းဝင်ရောက်သူတွေနဲ့အတူလူထုစုဝေးပွဲတွေမလုပ်နိုင်အောင်ဟန်တားတဲ့အနေနဲ့တိုင်းပြည်တွေကနေနှင်ထုတ်ခဲ့တာကြောင့်နယ်သာလန်နိုင်ငံကိုနာဂျီရီလိုပြုမှုသူအဖြစ်တူရကီသမ္မတရီဆက်တေအာဒိုဝန်ကအပြင်းပြင်းထန်ထန်ဝေဖန်ခဲ့တာပါအခြေအနေတွေပို့ဆိုးလာစေမဲ့အပြုမှုအပြောဆိုတွေကိုတူရကီဆိုရအနေနဲ့ရှောင်ကျဉ်ဖို့ဥရောပသမဂ္ဂနိုင်ငံသားရေးမူဝါဒဆိုင်ရာအကြီးအကဲဖက်ဒရီကာမိုဟာရီနီနဲ့ဥရောပတိုးချဲ့ရေးဆိုင်ရာကော်မရှင်နာဂျိုဟန်ဟန်ကဒင်းနာနေကတောင်းဆိုထားပါတယ်။ဒါပေမဲ့လည်းအဲ့လိုပြောဆိုမှုအပေါ်တူရကီအနေနဲ့အလေးထားမှာမဟုတ်ဘူးလို့တူရကီနိုင်ငံသားရေးဌာနကဒီကနေ့မှတုံ့ပြန်ပြောဆိုပါတယ်။နယ်သာလန်ဆိုရကိုပြစ်ဒဏ်ခံတုံ့ပြန်တဲ့အနေနဲ့အစိမ့်မြင့်တန်တမန်ဆက်ဆံရေးကိုလည်းတူရကီဘက်ကရပ်ဆိုင်းလိုက်ပါတယ်။လက်တလုံးနိုင်ငံတွေမှာရှိနေတဲ့တူရကီနိုင်ငံဆိုင်ရာနယ်သာလန်တန်မတ်ကိုတူရကီပြန်လာခွင့်ပိတ်ပင်လိုက်ပေမဲ့တာမန်နိုင်ငံသားတွေကတော့အဲ့လိုပိတ်ဆို့တက်ခတ်မှုတွေကနေကင်းလွတ်ခွင့်ပေးထားပါတယ်။ရခိုင်ပါဝင်တိုင်းဒေသတွေမှာဆူဆူရွရွလူခွေချိုးဖောက်မှုတွေရှိနေတာကြောင့်အကာအကွယ်ပေးကြဖို့ကိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွေအထူးကိုယ်စားလှယ်ရဟီလီကဒင်းနာနေကဂျီနီဗာမြို့မှာကျင်းပတဲ့လူခွေကောင်စီစည်းဝေးပွဲမှာတိုက်တွန်းလိုက်ပါတယ်။ရိုဟင်ဂျာတွေအပေါ်စနစ်တကျညှဉ်းပန်းနှိပ်စက်နေတာတွေကိုစုံစမ်းရေးကော်မရှင်ဖွဲ့ပြီးတော့စစ်ဆေးဖို့ကိုလည်းကုလသမဂ္ဂလူခွင့်ကိုယ်စားလှယ်ကတောင်းဆိုပါရစေ။ရခိုင်ဒေသကလူနည်းစုတွေအပြင်လက်ရှိတိုက်ပွဲတွေဖြစ်နေတဲ့ကချင်နဲ့ရှမ်းပြည်နယ်တွင်းကဒေသခံတွေအပေါ်လူခွင့်ချိုးဖောက်ခံရမယ့်အရေးကိုအထူးပဲစိုးရိမ်မကင်းဖြစ်တယ်လို့ကုလသမဂ္ဂလူခွင့်အထူးကိုယ်စားလှယ်ကပြောဆိုပါရစေ။မြန်မာဆိုရကတော့ရခိုင်ရေးကိစ္စနဲ့ပတ်သက်လို့ကုလသမဂ္ဂစုံစမ်းရေးကော်မရှင်တရက်ဖွဲ့ဖို့အဆိုပြုချက်ကိုပယ်ချလိုက်ပါရစေ။အင်မတန်ရှုပ်ထွေးတဲ့ရခိုင်ပြည်နယ်အခြေအနေပေါ်မှာနိုင်ငံတကာကပိုးပြီးနားလည်မှုပေးကြဖို့မြန်မာကိုယ်စားလှယ်ကကုလသမဂ္ဂလူခွင့်ကောင်စီမှာတုံ့ပြန်ပြောဆိုထားပါတယ်။မြန်မာနိုင်ငံရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့အနောက်တောင်ဘက်ငားမှန်ခန့်အကွာကိုဗဟိုပြုပြီးတော့ပြင်းအား 5.1 ရှိတဲ့ငရင်တစ်ခုမနေ့ည 8:50 ဝန်းကျင်မှာလှုပ်သွားခဲ့တယ်လို့အမေရိကန်ဘူမိဗေဒတိုင်းထွာရေးဌာနကသတင်းထုတ်ပြန်ပါတယ်။ငင်းတန်းကြကလေးငယ်2ဦးနဲ့အမျိုးသမီး5ဦးအပါအဝင်စုစုပေါင်း24ဦးထိခိုက်ဒဏ်ရာရသွားခဲ့တယ်လို့လူမှုဝန်ရမ်းကယ်ဆယ်ရေးနဲ့ပြည်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြတ်အေးက Facebook လူမှုကွန်ရက်ကတစင်သတင်းထုတ်ပြန်ပါတယ်။ဒဏ်ရာရတဲ့သူတွေကိုအနီးဝန်းကျင်မှာရှိတဲ့စည်းရုံတွေကိုပို့ပြီးတပ်ဆိုင်ရာမြို့နယ်တာဝန်ရှိသူတွေကကူတာမှုပေးနေကြောင်းဒေါက်တာဝင်းမြတ်အေးကပြောပါတယ်။ငင်းတန်းဟာရန်ကုန်မြို့အထိတုံ့လှုပ်သွားစီခဲ့တာကြောင့်အစာအုပ်တချို့ထိခိုက်ပျက်စီးသွားခဲ့တယ်လို့မြို့ကန်တွေကလည်းကြောက်လန့်ပြီးအိမ်တွေတိုက်ခန်းတွေပေါ်ကနေလမ်းတွေပေါ်ကိုထွက်ပြေးခဲ့ကြတယ်လို့ဆိုပါတယ်။လူကပြန်ဝင်ကြီးဌာနရန်ကုန်တိုင်းဒေသကြီးဦးစီးမှုရုံးကတာဝန်ရှိသူတွေဟာလည်းငင်းတန်းအပြင်းထန်ဆုံးခံခဲ့ရတဲ့တိုက်ကြီးမြို့နယ်ကိုသွားရောက်ပြီးလိုအပ်တဲ့ထောက်ပံ့ကူညီမှုတွေပေးနေတယ်လို့ဆိုပါတယ်။ဗီဇာတက်တန်းကုန်သွားပြီမဲ့လည်းမလေးရှားနိုင်ငံမှာဆက်နေနေသေးတဲ့အတွက်ဖမ်းမိတဲ့မြောက်ကိုရီးယားရွှေပြောင်းလုပ်သားတွေကိုနေရရင်းကိုပြန်ပို့မယ်လို့မလေးရှားဝန်ကြီးအာမက်ဇာဟီဒ်ဟာမီဒီကတ်အင်ကာနေကပြောပါရယ်။အနည်းဆုံးမြောက်ကိုရီးယားရွှေပြောင်းလုပ်သား50ကိုဖမ်းမိပြီးတော့လက်တလုံးမှာမလေးရှားနိုင်ငံဆာရဝတ်ပြည်နယ်ဘော်နီယိုကျွန်းမှာထိမ့်သိမ်းထားတယ်လို့ဟာမီဒီကတ်ပြောပါရယ်။
နော်ကိုရီးယားနိုင်ငံကနေထွက်ခွာခွင့်ပိတ်ပင်ခံထားရတဲ့မလေးရှားနိုင်ငံသား9ယောက်ပြန်လာနိုင်ရေးဆွေးနွေးမှုတွေရှိခဲ့တယ်လို့ဟာမီဒီကတင်းသားနေတို့ကပြောပေမဲ့လည်းအသေးစိတ်ကိုတော့ဖော်ပြမထားပါဘူး။နော်ကိုရီးယားခေါင်းဆောင်ရဲ့အဖေဒူမေကွဲကိုကင်ဂျုံနမ်မလေးရှားနိုင်ငံကွာလာလမ်ပူမြို့မှာပြီးခဲ့တဲ့လကအသက်ခံရတဲ့အမှုပေါ်စုံစမ်းစစ်ဆေးနေတဲ့တစ်ချိန်တည်းမှာပဲမလေးရှားနဲ့မြောက်ကိုရီးယားနှစ်နိုင်ငံဆက်ဆံရေးတင်းမာလာပါတယ်။ယိုလောင်ဟာကင်ဂျုံနမ်ဖြစ်တယ်လို့ပြီးခဲ့တဲ့သတင်းပတ်တုန်းကတရားဝင်တီးပြူပြီးတဲ့နောက်ယိုလောင်ကိုမလေးရှားနိုင်ငံဆရာမြောက်ကိုရီးယားတယုံစီလွှဲပြောင်းပေးဖို့မြောက်ကိုရီးယားကတောင်းဆိုထားတာကိုမလေးရှားနိုင်ငံကညှင်းပယ်ခဲ့ပါတယ်။ကင်ဂျုံနမ်ရဲ့နီးဆက်ရာဆွေမျိုးကတောင်းခံမှသာလွှဲပြောင်းပေးမယ်ဆိုပြီးမလေးရှားဘက်ကထပ်ခါထပ်ခါပြောနေတာပါ။ဒုတိယကမ္ဘာစစ်အတွင်းအရတား44ယောက်ကိုအစုလိုက်အပြုံလိုက်တပ်ဖြတ်ဖို့ခိုင်းစေခဲ့တဲ့နာဇီစစ်ခေါင်းဆောင်ဟောင်းလို AP သတင်းဌာနကဖော်ထုတ်ရေးသားထားတဲ့မိခင်ပြည်သူမနေဆိုတပ်ပြည်နယ်မှာနေထိုင်နေသူကိုရှာဖွေဖမ်းဆီးပြီးတရားခံလွှဲပြောင်းရေးယူနိုင်အောင်လှုံ့ဆော်သွားမယ်လို့ပိုလန်နိုင်ငံကပြောပါရယ်။အသက်68နှစ်အရွယ်ရှိပြီဖြစ်တဲ့ Michael Kocka ကိုယူကရိန်းခုခံရေးတပ်သားတွေရဲ့ Nazi SS ခေါင်းဆောင်လို့ AP သတင်းဆောင်မနှစ်ခုမှာဖော်ပြထားပါတယ်။ Kocka က Nazi အရာရှိတယောက်အသက်ခံရတာကိုလက်တုံ့ပြန်တဲ့အနေနဲ့ပိုလန်ရွာကိုတိုက်ခိုက်ဖို့စစ်သားတွေကိုညွှန်ကြားခဲ့တယ်လို့ AP ဆောင်မကဖော်ထုတ်ခဲ့တာပါ။ Kocka ကသူတို့ရှာနေတဲ့သူဆိုတာရာနှုန်းပြည့်တည်ကြတဲ့အကြောင်းပိုလန်တာဝန်ရှိသူကပြောပါတယ်။ဒုတိယကမ္ဘာစစ်ပြီးမှကော့ကက်ကအမေရိကန်လူဝင်ခွင့်ကြီးကြပ်ရေးကိုညာပြောပြီးတော့မင်းဆိုရပြည်နယ်မှာလာပြီးအခြေချနေထိုင်တာလို့ AP ကဖော်ပြထားပါတယ်။သူရဲ့မိသားစုဝင်ကတော့ဒါဟာအခြေမြစ်မရှိတဲ့ဆွဆွဲချက်ဖြစ်ပြီးအမှန်တကယ်မှာသူဟာနာဇီတွေကိုတံပြန်တိုက်ခိုက်တဲ့အဖွဲ့ထဲမှာပါခဲ့တာလို့ပြောပါတယ်။အီသီယိုးပီးယားနိုင်ငံမျိုးတော်ကအမိုက်ပုံကြီးပြိုကျမှုကြောင့်တေဆုံးရသူအရေးတွက်ဟာ60ထိမြင့်မားလာပါတယ်။နိုင်ငံပိုင်မီဒီယာကတော့အနည်းဆုံး62ယောက်တေဆုံးတယ်လို့မနေ့ကတင်းသားနေ့ကပြောပါတယ်။အဒစ်အဘဘာမျိုးတော်ဝန်ဒရီကာကူမာကတော့လူပေါင်း65ယောက်တိတ်ဆုံးပြီးအမျိုးသား20နဲ့အမျိုးသမီး45ယောက်ပါဝင်တယ်လို့ပြောဆိုပါရယ်။မြေပြိုကျတာကြောင့်နေအိမ်49ခုပျက်စီးခဲ့တယ်လို့မျိုးတော်ပြောခွင့်ရကပြောပါရယ်။ကေဇင်းလူသားတွေကအမိုက်ပုံတွေကိုဘိုဒိုဇာတွေနဲ့ကော်ထုတ်ပြီးတော့အသက်ရှင်ကျန်းသူတွေကိုရှာဖွေနေတယ်လို့အကူအညီပေးသူတွေကလည်းအမိုက်ပုံတွေကိုလက်နဲ့တူးဆွဖော်ရှာဖွေနေကြပါရယ်။လူပေါင်းဒါဇင်နဲ့ချီပြီးပျောက်ဆုံးနေစေဖြစ်တယ်လို့ဒေသခံတွေကပြောပါရယ်။အနည်းဆုံးလူ50ကိုစေကူတာခံနေရတယ်လို့စေယုံတာဝန်ရှိသူတွေကပြောပါတယ်။အမိုက်ပုံကြီးဘာကြောင့်ပြိုကျရတယ်လဲဆိုတာကိုတော့အစိုးရကထုတ်ဖော်ပြောဆိုတာမရှိပါဘူး။ဒါပေမဲ့ကျူးကျော်နေထိုင်သူတွေကတော့အနီးအနားမှာဇီဝဓာတ်အားသုံးဓာတ်အားပေးစေယုံကြီးတိစောက်နေရကြောင်းဆိုပြီးအပြစ်တင်ကြပါတယ်။ပြည်ချရေးဝန်ကြီးကတော့ပြန်ချနေတဲ့သူတွေကအမိုက်ပုံကြီးကိုတူးကြတာကြောင့်ဖြစ်တယ်လို့ပြည်သူ့သတင်းအေဂျင်စီ AFP နဲ့တွေ့ဆုံမေးမြန်းခဲ့မှာအပြစ်ဖို့ပြောဆိုပါတယ်။အဒီစာဘာဘာမျိုးတော်ဝန်ကတော့အမိုက်ပုံကြီးပြိုကျခဲ့တဲ့နေရာမှာနေထိုင်ကြသူတွေကိုနေရာပြောင်းရွှေ့ပေးဖို့ကတိပြုပါတယ်။နေပေါ်နိုင်ငံရဲ့2015ငွေရင်အပြီးမြို့တော်မှာယာယီတဲတွေနဲ့နေထိုင်ကြတဲ့လူထောင်နဲ့ချီကိုနေပေါ်ရဲတွေကကြာတာရင်းတွေကဖမ်းဆီးဖယ်ရှားလိုက်ပါတယ်။အဒီကယုံနေနေရဲ့အထူးဝတ်ဆောင်တွေဝတ်ဆင်ထားတဲ့ရဲတပ်ဖွဲ့ဝင်တွေကမြို့တော်ကတ်မန်ဒူကတဲအလုံး440ကိုဘူဒူဇာနဲ့ကော်ထိုးပြီးတော့တခြားအစားထိုးနေရာလည်းမပေးဘဲမောင်းထိုးခဲ့ပါတယ်။ဘုရားဖျားနေရာနားကအစိုးရပိုင်ကုမ္ပဏီတစ်ခုရဲ့စခန်းမှာလူ2000လောက်နေထိုင်ခဲ့ကြတာပါ။ငင်းပြီးတာနှစ်နှစ်တောင်ရှိပြီဖြစ်ပြီးအခုရှင်းချိန်တက်ပြီလို့ကတ်မန်ဒူအစိုးရတာဝန်ရှိသူဟင်နတ်ဒါဝါဒီကပြောပါတယ်။ဒီမှာနေထိုင်သူတွေကိုတလားကြိုပြောထားပြီးသားလို့သူကပြောပါတယ်။သူတို့ဆုံးရှုံးသွားတဲ့တဲတွေအတွက်အစိုးရကရောကြီးပေးမှာမဟုတ်ဘူးလို့လည်းသူကပြောပါရယ်။ရဲတွေနဲ့ပြိပခါဖြစ်တာတွေတော့မရှိပေမဲ့ဒီမှာနေထိုင်သူတွေကဝါတွေတာပေါ်လစ်ပလတ်စစ်တွေနဲ့စောက်ထားတဲ့သူတို့တဲတွေကကိုယ်ပိုင်ပစ္စည်းတွေကိုအမြန်သိမ့်ပြီးထွက်ပြေးခဲ့ရပါရယ်။ခုဆက်ပြီးတင်ဆက်မှာတွေကိုတင်ဆက်ပေးပါမယ်။ပြီးခဲ့တဲ့နှစ်ရွေးကောက်ပွဲကာလအတွင်း New York City Trump Tower ကဖုန်းတွေကိုအရင်သမ္မတ Barack Obama ကကြားဖြတ်ခွန်းနှားထောင်ခဲ့တယ်ဆိုပြီးပြောထားတဲ့အပေါ်သက်သေပြဖို့ Trump အစိုးရဟာဆက်ပြီးဖိအားပေးခံနေရပါတယ်။သမ္မတ Trump ရဲ့အဲ့ဒီအပြောကိုသက်သေပြတဲ့အထောက်ထားပေးဖို့အောက်လွှတ်တော်ထောက်လှမ်းရေးရာကော်မတီကတောင်းထားပါတယ်။ဒါပေမဲ့တင်းလာနေနောက်ဆုံးသတ်မှတ်ရပြည့်သွားပြီမို့အချက်လက်တွေစုစမ်းနိုင်ဖို့ဆိုပြီးတရားရေးဌာနကအချိန်ထက်တောင်းထားပါတယ်။ Jesus Man Oni ရဲ့သတင်းလွှာကိုကိုကျော်သိန်းကပြောပြပေးပါမယ်။သမ္မတ Trump က Twitter ပေါ်မှာရဲရဲတင့်တယ်မဲ့ဆွဆွဲပြောဆိုခဲ့တာပါ။တိတ်ဆိုးပါတယ် Trump Tower ကကျွန်တော်ဖုန်းတွေကိုရွေးကောက်ပွဲအနိုင်မရခင်လေးမှာပဲ Obama ကကြားဖြတ်ခိုးယူနောက်ထောင်ခိုင်းခဲ့တယ်ဆိုတာအခုမှသိလိုက်ရပါတယ်။ဘာမှရမသွားပါဘူးလို့ရေးတာပါ။အခုတော့အရင်သမ္မတကသူနဲ့သူ့စီးပွားရေးလုပ်ငန်းကိုလျှို့ဝှက်စောင့်ကြည့်ခဲ့တယ်ဆိုတာကိုတက်သေးပြတဲ့အထောက်အထားတကူကူသတင်းတစ်ပတ်ကြော်တဲ့အထိ Trump ဆိုရကမပေးသေးပါဘူး။ Trump ဆွဆွဲတယ်လို့မျိုးဘယ်တော့မှမရှိခဲ့ဘူးလို့သမ္မတ Obama လက်ထက်မျိုးသားထောက်လှမ်းရေးညွှန်ကြားရေးမှူးကပြောပါတယ်။There was no wiretap against Trump Tower during the campaign. ဘယ်ထောက်လိုင်းအဖွဲ့ကမှမဲဆွဲကာလအတွင်း Trump Tower ဖုန်းတွေကိုနားထောင်တာမရှိခဲ့ပါဘူး။
ဒါပေမဲ့ Trump အစိုးရတဲ့ကလူတွေကတော့ဘာသက်သေမှမပြဘဲဆက်ပြီးခုခံကာကွယ်နေစေပါ I have no evidence but that's why there's an investigation ကျမမှာအထောက်အထားမရှိပါဘူးဒါကြောင့်လည်းလွှတ်တော်ကစုံစမ်းတာပဲလေတနင်္လာနေ့မှာလည်းသမ္မတ Trump ကတခြားကိစ္စတွေပြောဆိုနေချိန်သူ့အစိုးရတွေကလိကလူတွေကတော့စောင့်ကြည့်တယ်ဆိုတာဖုန်းဂျာဖြတ်ခိုးနှားထောင်တာမျိုးအတိအကျဖြစ်ချင်မှဖြစ်မှာလို့ဆိုပြီးဒီဆွဆွဲချက်ကိုကာကွယ်နေရစေပါ He doesn't really think that President Obama went up andtapped his phone personally the mara obama ko rai ga phone le ko kho na thong ne lo tu the da ma hou ba da mae 2016 ywe kaw pwe ma obama so ya ga saung ji ya ne tacha ha ri ko lou khe de so ra me gon thauk sia ma lo ba u 2016 ku ne tamara ywe kaw pwe ma russia ga win nauk khe de bo aw lu do thaw lan yi ya comedy ga song san sit sei ni de the trump ye aku su swe jet ko le the tha ba de san sit ja na pwe ri ko do la mae tan la ni ma sa lou phu shi ba de kamya သမ္မတဒေါ်နယ်ထရမ့်လက်ထက်အလောကိုင်းခွင်းလန်းဆိုင်ရာပထမဆုံးစီရင်ခံစာဟာရလက်ကောင်တစ်ခုဖြစ်သလိုသမ္မတအင်ဂျီတော်ကတော့ဒါဟာသူတို့ရဲ့လှုပ်ဆောင်ချက်တွေကြောင့်လို့ဂုဏ်ယူပြောနေကြပါတယ်။ပုဂ္ဂလိကလုပ်ငန်းတွေကနေ February ထဲအလောကိုင်းပေါင်း 23,500 တိုးမြင့်ရှာဖွေပေးနိုင်ခဲ့ပြီးတော့ဒါဟာမျှော်မှန်းတာထက်ပိုများခဲ့သလိုသမ္မတလက်ထက်စီးပွားရေးတိုးတက်ကောင်းမွန်လာပြီးတော့စားသုံးသူတွေရဲ့ယုံကြည်မှုခိုင်မာအားကောင်းလာတာကိုပြသရာရောက်ပါတယ်။ဒါပေမဲ့လာမယ့်ရက်ပိုင်းတွေသတင်းပတ်တွေအတွက်မှာစားသုံးသူတွေအတွက်ရောစီးပွားရေးလုပ်ငန်းတွေအတွက်ပါငွေချီးတဲ့နေရာမှာတော့ကုန်ကျစရိတ်တွေပိုများလာနိုင်တယ်ဆိုတာကိုလည်းအစီအစဉ်ခန်းစာမှာခန့်မှန်းထားပါတယ်။ Mail ASCII ပေးပို့ရတဲ့သတင်းကိုမက်ကီဘီထွေးကပြပြပေးပါလိမ့်မယ်။သမ္မတဒေါ်နယ်ထရမ့်ဟာသူသမ္မတမဖြစ်ခင်တုန်းကတော့အလုပ်ကိုင်တွေနဲ့ပတ်သက်တဲ့အစီအစဉ်ခန်းချက်တွေဟာမမှန်ဘူးလို့ပြောခဲ့တဲ့သူပါ။ So many people can't get jobs. လူတွေအများကြီးအလုပ်မရှိကြပါဘူး။ဒါပေမဲ့အလုပ်လက်မဲ့ဥယျာဉ်ကိုတော့ဖန်တီးလှုပ်ကြံပြောထားပါဗျ။ဒါပေမဲ့အခုတော့သမရအင်ဂျူရောကလေတံပြောင်းလာပုံရပါတယ်။ပြီးခဲ့တဲ့လတဲ့လောက်ကင်ခွင်လန်းတွေမျောလင့်ထားတဲ့ပိုကောင်းခဲ့ပြီးတဲ့နောက်အင်ဂျူရောပြောခွင့်ရရှောင်းစပိုက်ဆာကအခုလိုပြောပါတယ်။ Yeah, I talked to the president prior to this. ဒီမတကင်သမရနဲ့ကျွန်တော်စကားပြောပြပါလို့သူစကားကိုကိုးကားနိုင်တယ်လို့ကျွန်တော်ကသူရှင်းရှင်းပဲပြောပါတယ်။အရင်တော့ဆင်းနေကတော့မှန်ကြမှန်မှန်ပဲ။အခုကတော့တကယ့်ကိုအမှန်ပဲလို့သူကပြောပါတယ်။ပြီးခဲ့တဲ့လတဲ့လောက်ကင်ခွင်လန်းတွေပိုများခဲ့တဲ့ဆိုရဟာစံချိန်တင်အတိုးနှုန်းကျဆင်းနေတဲ့အခုခေတ်အခါနဲ့စားသုံးသူတွေအထက်ဘလို့ဆက်ရမှုတွေဖြစ်နိုင်ပါလဲအတိုးနှုန်းတက်လာနိုင်တဲ့အလားအလာဟာလွန်ခဲ့တဲ့သတင်းပတ်တုန်းက34ရာခိုင်နှုန်းလောက်ပဲရှိခဲ့ရတာကနေရှေ့သတင်းပတ်ထဲဒီဘိုးဘန်းရာရှိတွေတွေ့ဆုံပြီးတော့ဗန်နာရေးမူဝါဒတွေချမှတ်ဖို့မဲခွဲဆုံးဖြတ်ကြမယ်အချိန်ကျရင်တော့100ရာခိုင်နှုန်းနီးပါးလောက်တက်သွားနိုင်တယ်လို့စီးပွားရေးပညာရှင်တွေကပြောပါတယ် PNC ဘဏ်လုပ်ငန်းက Gas for She က Skype ကနေတဆင့် VOE ကိုအခုလိုပြောပါတယ်Absolutely. This is the ဒီလိုအစီရင်ခံစာမျိုးဟာဘိုးဘန်ကလိုလားနေတဲ့အစီရင်ခံစာမျိုးလုံးဝတည်ကြပါရယ်။ဒါစားသုံးသူတွေအတွက်အိမ်ကျွေးယူတာကနေငွေချိတ်ကသုံးတဲ့အထိငွေချိတ်တဲ့နေရာတိုင်းမှာအသုံးစိတ်တွေကိုပို့ပြီးတော့တိုးလာစေမယ့်ကိစ္စဖြစ်တယ်လို့ Mr. Foshi ကပြောပါရယ်။ That will be a slight damper but given the good အနေချင်းတော့ဝယ်လိုအပ်ကြသွားနိုင်ပါတယ်။ဒါပေမဲ့လစဉ်အလုပ်ကိန်းတွေ 35,500 လောက်ကနေ 2,000 လောက်အထိတိုးတက်လာတဲ့ခိုင်မာအားကောင်းတဲ့အခြေအနေတွေကိုကြည့်ရင်တော့အတုံးတုံးနည်းနည်းချင်းနဲ့တဖြည်းဖြည်းချင်းတက်လာတဲ့အတွက်ဝယ်လိုအပ်သည်သာသာကျဆင်းသွားလိမ့်မယ်လို့တော့ကျွန်တော်မထင်ပါဘူး။အလုပ်လိုချင်တဲ့သူတိုင်းအလုပ်ရနိုင်တဲ့အလုပ်ကိန်းခွင်လန်းတွေအပြည့်အဝရှိတဲ့စီးပွားရေးတရက်ဖြစ်လာတော့မယ်ဆိုရင်နောက်ထပ်စိန်ခေါ်မှုတစ်ခုကတော့အလုပ်နေရာတစ်ထွေအတွက်လူတွေကိုမှန်မှန်ကန်ကန်ရွေးချယ်ပြီးလုံလုံလောက်လောက်ခန့်အပ်နိုင်ဖို့လိုပါတယ်။လုတ်သားရင်ဟာအပြေအဝထင်းထင်းချားနိုင်မှုအတွက်တခြားနိုင်ငံတွေကနေရွှေ့ပြောင်းဝင်ရောက်လာသူတွေကိုဆွဲဆောင်ထားနိုင်ဖို့အရေးကြီးတယ်လို့မူဒီအဖွဲ့ကလေ့လာသုံးသပ်သူမတ်ဆန်ဒီကပြောပါတယ်။ In fact, half of the growth in the labor force in our country today. ဒီကနေ့ကျွန်တော်တို့နိုင်ငံမှာလုတ်သားရင်ဟာတိုးလာတာရဲ့တဝက်လောက်ကရွှေ့ပြောင်းဝင်ရောက်လာသူတွေပါ။ဆိုတော့ရွှေ့ပြောင်းဝင်ရောက်မှုကိုကန့်သတ်လိုက်မယ်။သူတို့အလုပ်တွေကိုပြန်ယူလိုက်မယ်ဆိုရင်လူတွေအတွက်ပိုခက်ခဲအောင်လုပ်ရကြပါတယ်။သူတို့ဒီအလုပ်တွေကနေထွက်သွားပြီးပြန်မလာနိုင်တော့ဘူးဆိုရင်လုတ်သားအင်အားလည်းကြာဆင်းသွားမှာပါလုတ်သားအင်အားကြာဆင်းသွားတာဟာအလုပ်ကိန်းတွေကိုပါကြာဆင်းသွားစေတာဖြစ်ပါတယ်ကောင်းတဲ့ဘက်ကိုကြည့်ရင်တော့အလုပ်သမားစီးကွက်ကြစ်လစ်လာတာကအလုပ်ရှင်တွေအတွက်ဒီလုတ်သားအင်အားနေနေနဲ့အလုပ်တွေကိုအပြိုင်ဆိုင်လုပ်ရတာဖြစ်လို့လုခလာစာများနိုင်ပါတယ်အခုနောက်ဆုံးအလုပ်ကိုင်ဆိုင်ရာအစီရင်ခံစာတစ်ကလည်းဒီအချက်ကိုဖော်ပြပုံရပါတယ်ပြီးခဲ့တဲ့နှစ်အတွက်လုခလာစာ 1.8 ရာခိုင်နှုန်းတိုးခဲ့တာကြောင့်ပါစီပွားရေးပညာရှင်တွေကတော့ဒီအခြေအနေအတိုင်းဆက်ပြီးတော့ရှင်းသွားနိုင်တယ်လို့သုံးသပ်ပြောဆိုကြပါတယ်ရှင်။နောက်ဆုံးရကမ္ဘာနဲ့မြန်မာသတင်းတွေသတင်းဆောင်ပါသုံးသပ်ချက်နဲ့ဘူးတုဒ္ဒရပွဲကဏ္ဍစုံကို VOA မြန်မာပိုင်းရေဒီယိုအစီအစဉ်တွေမှာလည်းနားဆင်နိုင်ပါတယ်။မနေ့ပိုင်းအစီအစဉ်တွေကိုမြန်မာစံတော်ချိန်မနေ့6နာရီကနေ9နာရီညနေအစောပိုင်းအစီအစဉ်တွေကိုညနေ6နာရီခွဲကနေ9နာရီညပိုင်းအစီအစဉ်တွေကိုည9နာရီကနေ10နာရီထိနားဆင်ကြရမှာပါ။မနေ့၈နာရီနဲ့ညပိုင်း၁၀နာရီမှာလည်းအချိန်စီပြန်လည်ထုတ်လွှင့်ပေးနေပါတယ်။အစီအစဉ်အသေးစိတ်စရာမှာတော့အချိန်နဲ့အတန်လွှင့်မီတာလိုင်းတွေကိုဖော်ပြထားပါတယ်ခင်ဗျာ။
မြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွင့်ထူးကိုယ်စားလှယ်ယဟင်းလီကလက်ရှိကိုဖီအန်နယ်ဦးဆောင်တဲ့ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်နဲ့မောင်နှောစုံစမ်းစစ်ဆေးရေးကော်မရှင်တွေဟာလူခွင့်ချိုးဖောက်မှုတွေကိုအတိအကျမစစ်ဆေးနိုင်တဲ့အတွက်နိုင်ငံတကာစုံစမ်းရေးကော်မရှင်ဖွဲ့ပြီးစစ်ဆေးဖို့ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပတဲ့လူခွင့်ကောင်စီစည်းဝေးပွဲမှာတောင်းဆိုလိုက်ပါတယ်။ဒီတောင်းဆိုချက်ကိုမြန်မာဆိုရဘက်ကလက်မခံပါဘူး။ကုလသမဂ္ဂထူးကိုယ်စားလှယ်ယဟင်းလီရဲ့မြန်မာအရေး AP သတင်းဌာနနဲ့ပြောကြားချက်တချို့ကိုကိုငင်းချက်ကတင်ဆက်ပေးပါလိမ့်မယ်။မြန်မာနိုင်ငံမှာရိုဟင်ဂျာလူနည်းစုမွတ်စလင်တွေနဲ့တခြားလူနည်းစုတွေအပေါ်စနစ်တကျကျူးလွန်နေတဲ့လူအခွင့်အရေးချိုးဖောက်မှုတွေကိုနိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ပြီးစစ်ဆေးဖို့ကုလသမဂ္ဂရဲ့လွတ်လပ်တဲ့လူအခွင့်အရေးအထူးကိုယ်စားလှယ်ယန်ဟီလီကတောင်းဆိုလိုက်ပါတယ်။ဒါပေမဲ့လည်းဒီနိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့ဖို့ထောက်ခံမှုအရေးမှာဥရောပတမကနိုင်ငံတွေအတွင်းမှာလည်းကွဲပြားမှုတွေရှိနေပြီးနိုင်ငံတကာရဲ့ထောက်ခံမှုထင်သလောက်မရတဲ့အတွက်လည်းစိတ်ပြတ်မိကြောင်းပြောပါရတယ်။ရခိုင်ပြည်နယ်အတွက်ဖွဲ့ပေးထားတဲ့ကော်မရှင်တွေနဲ့ပတ်သက်ပြီးအခုလိုထောက်ပြပြောဆိုပါရစေ။ The existing mechanism is really not there. The one that is often quoted is the Kofi Annan led commission which အခုလက်ရှိမှာလုပ်ငန်းစဉ်ကရှိကိုမရှိတာပါ။မကြာခဏထောက်ပြနေတဲ့ Kofi Annan ဦးဆောင်တဲ့ကော်မရှင်မှာလည်းလူ့အခွင့်အရေးချိုးဖောက်မှုတွေကိုစုံစမ်းဖို့အခွင့်အာဏာမရှိပါဘူး။သူတို့အခုဘယ်လုပ်ငန်းစဉ်ကိုထောက်ပြနေလဲဆိုတာသေချာမသိပါဘူး။အမျိုးသားအဆင့်စုံစမ်းစစ်ဆေးရေးကော်မရှင်ဖြစ်တဲ့မောင်တော်စုံစမ်းစစ်ဆေးရေးကော်မရှင်ရှိပေမဲ့လည်းဒီဟာကလုံးဝချွတ်ယွင်းနေတယ်လို့ထင်ပါတယ်။ရခိုင်ပြည်နယ်ကပြိပခါတွေအပြင်ရှမ်းပြည်နယ်နဲ့ကချင်ပြည်နယ်မှာအရက်သားပြည်သူတွေထိခိုက်မှုတွေအများကြီးဖြစ်စေခဲ့ပြီးတကြော့ပြန်ဖြစ်ပွားနေတဲ့တိုက်ပွဲတွေအတွက်လည်းအထူးစိုးရိမ်ကြောင်းပြောကြားခဲ့ပါတယ်။ရခိုင်ပြည်နယ်နဲ့ပတ်သက်ပြီးနိုင်ငံတကာစုံစမ်းစစ်ဆေးရေးအဖွဲ့ဘာကြောင့်ဖွဲ့ဖို့လိုတယ်လဲဆိုတာကိုအခုလိုရှင်းပြပါတယ် What I've been hearing of discovery of mass graves and လူစုလိုက်ပြုံလိုက်မြုပ်ထားတဲ့နေရာတွေနဲ့အဲ့ဒီလိုကိစ္စရပ်တွေအကြောင်းသတင်းတွေအများကြီးရပါတယ်မြန်မာအစိုးရအနေနဲ့ကျမဒါမှမဟုတ်လဲစုံစမ်းစစ်ဆေးရေးအဖွဲ့တွေကိုဝင်ခွင့်ပေးမယ်လို့မျှော်လင့်ပါတယ်ကျမဒီနေ့တင်ပြခဲ့သလိုပါပဲစစ်ဆေးရရှိတာအကုန်စစ်ဆေးလိုက်တင်ပါတယ်ဘာလို့လဲဆိုတော့ဒီလိုကိစ္စရပ်တွေတကယ်ဖြစ်ခဲ့တာဟုတ်မဟုတ်ကျမအပါအဝင်မြန်မာပြည်သူပြည်သားတွေလည်းသိကြပါတယ်အားလုံးလည်းသိကြပါတယ်အစိုးရအနေနဲ့အခုလိုဆွဆွဲချက်တွေဟာချက်ကားပြောဆိုတာတွေဟုတ်မဟုတ်ဆိုတာနဲ့တကယ်လို့ဟုတ်မှန်ခဲ့တယ်ဆိုရင်လေမြန်မာနိုင်ငံသားတွေအနေနဲ့သိကြပါတယ်ဘာလို့လဲဆိုရင်ဓာရီဟာနောက်ကျရင်ဒီမိုကရေစီနိုင်ငံတစ်ခုအဖြစ်အပြည့်အဝပြုပြင်ပြောင်းလဲမဲ့လမ်းမှာအတားအဆီးတွေဖြစ်လာနိုင်လို့ပါပဲ။မြန်မာအစိုးရဘက်ကတော့ဆွဆွဲချက်တွေကိုအလေးနက်ထားစုံစမ်းဖြည့်ရှင်းနေပြီးနိုင်ငံတကာစုံစမ်းစစ်ဆေးရေးကော်မရှင်ဖွဲ့ဖို့ဆိုတာကိုလက်မခံနိုင်ဘူးလို့မြန်မာကိုယ်စားလှယ်ဘက်ကလူအခွင့်အရေးကောင်စီမှာတုံ့ပြန်သွားခဲ့ပါတယ်။တောင်ကိုရီးယားနိုင်ငံသားပေါမော့ခယန်ဟီလီဟာ2014ခုနှစ်ကကုလသမဂ္ဂလူအခွင့်အရေးကောင်စီကခန့်အပ်ထားခဲ့တဲ့ဘယ်အဖွဲ့အစည်းကိုမှမှီခိုမနေတဲ့လွတ်လပ်တဲ့မြန်မာနိုင်ငံဆိုင်ရာအထူးကိုယ်စားလှယ်ဖြစ်ပါတယ်ခင်ဗျာ။နေ့စဉ်နေ့တိုင်းလိုလိုပဲဥရောပသမဂ္ဂအတွင်းကမြို့နှစ်မြို့ကိုဥရောပရဲ့ယဉ်ကျေးမှုမြို့တော်အဖြစ်အမည်ပေးလိုက်ရှိပြီးတော့ဥရောပရဲ့အခိုင်အမာရှိနေတဲ့ယဉ်ကျေးမှုဆိုင်ရာရှုထောင့်မျိုးစုံကိုဖော်ပြတဲ့တနည်းကြာယဉ်ကျေးမှုပွဲတော်ကိုဆင်နွှဲပြသဖို့အတွက်ထောက်ပံ့ကူညီပေးနေပါတယ်။အဲ့ဒီမြို့တွေထဲမှာဒိမ်ဘက်နိုင်ငံအာဟုစ်မြို့ကလည်းတစ်မြို့ပါဝင်ဖြစ်ပါတယ်။အဟုစ်မျိုးယဉ်ကျေးမှုပြပွဲအတွင်းမှာမတူကွဲပြားတဲ့ယဉ်ကျေးမှုပေါင်းစုံကအမျိုးသမီးတွေရဲ့ဘဝကိုတရုတ်ဖို့ထားတဲ့ကြောက်စစ်ပပူရုပ်ထုလက်ရာတွေအကြောင်းကို VOA သတင်းတောက် Pfizer Elmer Street သတင်းပေးပို့ထားတာကိုမရှာဖောင်ကပြောပြပေးပါလိမ့်မယ်။နော်ဝေသူပပူဆီယာမမာရီဘန်တာနွန်ဟိုင်ကနေထုစစ်ဖန်တီးထားတဲ့ဒီကြောက်စစ်ပပူရုပ်ထုလက်ရာ18ခုရဲ့နောက်ကွယ်မှာကဘာတွန်းကနဒါစင်ထက်မကတဲ့ယဉ်ကျေးမှုပေါင်းစုံကအမျိုးသမီးတွေရဲ့တကယ်စစ်မှန်တဲ့ဘဝတွေရှိပါတယ်။ဒီအမျိုးသမီးတယောက်စီတိုင်းဟာသူမတို့ရဲ့ဘဝအချိုးအကွက်တနေရာကနေတိုင်းပြည်တွေကထွက်ခွာခဲ့ကြရသူတွေဖြစ်ပါတယ်။တချို့ကမိမိရွေးချယ်မှုပေါ်ရွှေ့ပြောင်းခဲ့ကြရပြီးအများစုကတော့ဗတိပခါတွေကြောင့်အတင်းအဓမ္မထွက်ပြေးခဲ့ကြရသူတွေဖြစ်ပါတယ်။ဘပုဆီယာမမာရီဘန်တာနွန်ဟိုင်ကအခုလိုပြောပါတယ်။ If you look at this you know collection of women ဒီအမျိုးသမီးရုပ်ထုတွေကိုကြည့်မယ်ဆိုရင်မတူကွဲပြားတဲ့စစ်ပွဲ၈ခုကြောင့်ပြောင်းရွှေ့အခြေချခဲ့ရတဲ့အမျိုးသမီးတချို့ကိုတွေ့ရမှာဖြစ်ပါတယ်။သူတို့အားလုံးကစစ်ပွဲတွေကနေလွတ်မြောက်ခဲ့ကြပြီးအနာဂတ်နဲ့ငြိမ်းချမ်းရေးမှာယုံကြည်ချက်ရှိကြတဲ့သူတွေဖြစ်ပါတယ်။ဒါကြောင့်မို့ဒီအကြောင်းအရာတွေကိုထုတ်ဖော်ပြောဆိုဖို့အရေးပါတယ်လို့ကျွန်မထင်ပါတယ်။သူတို့တွေအားလုံးဟာအသက်80ကျော်အရွယ်တွေဖြစ်ကြတယ်လို့အဲ့ဒီအမျိုးသမီးတွေနဲ့ပတ်သက်တဲ့တူညီမှုတစ်ခုကိုဘန်တာနွန်ဟိုင်ကအခုလိုထောက်ပြပြောဆိုခဲ့ပါတယ်။
I decided that အသက်80ကျော်အရွယ်အမျိုးသမီးတွေရဲ့ဘဝအတွေ့အကြုံတွေဟာတိတ်ပြီးပြောဆိုလို့မရှိတာကြောင့်အခုလိုလှုပ်ဖို့ဆုံးဖြတ်ခဲ့တာဖြစ်ပါတယ်။ My ship is loaded with memories ဆိုတဲ့ကြောက်စစ်ရုပ်ထုဟာ North Sea ပင်လယ်ကမ်းခြေကနေသုံးလက်ကြားမျောလာပြီးနောက်ပြီးခဲ့တဲ့နှစ်နောက်ပိုင်းကမှ Aarhus အမျိုးသမီးပြတိုက်ထဲကိုရောက်လာတာဖြစ်ပါတယ်။ဒီအမှုပညာလက်ရာဟာဘန်ဒါနိုဟိုင်ကနေဖန်တီးပြုလုပ်တဲ့တစ်မျိုးပြီးတစ်မျိုးလှက်လေပြတ်တဲ့အမှုပညာလက်ရာတွေထဲကတစ်ခုဖြစ်ပါတယ်။ဒါအပြင်သင်္ဘောပုံစံဖန်တီးပြီးအမျိုးသမီးရုပ်တွေနဲ့ပြည့်နေတဲ့လက်ရာတွေလည်းပါဝင်ပါတယ်။သူမရဲ့သင်္ဘောတွေဟာတန်တစရာတွေဘဝတွေနဲ့ပြည့်နေတဲ့သင်္ဘောတွေဆိုပြီးနာမည်တွေပေးထားပါတယ်။ဘန်ဒါနိုဟိုင်ကအခုလိုရှင်းပြပါတယ် I wanted to really ကျမတို့အားလုံးဟာတူညီတဲ့လှေဒဇင်းပေါ်မှာရှိနေကြတယ်ဆိုတာကိုအသာပေးဖော်ပြချင်တာပါဒီပြပွဲအစီအစဉ်ကိုပူရဲဦးစီးလှုပ်ဆောင်သူ Fleming Sting ကတော့အခုလိုပြောပါတယ် The main idea is also to bring in ဒီကစဉ်းစားတဲ့အချက်ထဲမှာတော့လူတွေအားလုံးအတူတကွဒီကိုလာရောက်ကြည့်ရှုဖို့လဲပါပါတယ်ဒါမှလည်းမတူကွဲပြားတဲ့နိုင်ငံကလာတဲ့လူတွေဒီနေရာမှာတွေ့ဆုံနိုင်မှာဖြစ်ပါတယ်နောက်ဆုံးလုပ်တဲ့ပွဲမှာမတူကွဲပြားတဲ့နိုင်ငံပေါင်း18နိုင်ငံကလူတွေအများပြပါဝင်ခဲ့ကြတယ်လို့ကျွန်တော်ထင်ပါတယ်။အကြောင်းကတော့လူတွေအားလုံးဒီမှာအတူတကွဆုံတွေ့ကြဖို့ပါ။ကျွန်တော်တို့ကနော်ဝေသားတွေဆိုတော့နော်ဝေနဲ့ပတ်သက်တဲ့အကြောင်းတွေကိုပြောပြပါတယ်။ဒါပေမဲ့တခြားလူမျိုးတွေစီကစိတ်ဝင်စားစရာအကြောင်းတွေကိုလည်းကျွန်တော်တို့ကြားချင်ပါတယ်။ဘဘူးဆီယာမမာရီဘန်ဒါနိုဟိုင်ကတော့သူမရဲ့အမှုပညာလက်ရာတွေဟာဒီအမျိုးသမီးတွေရဲ့ချစ်ချင်းမေတ္တာဆင်းရဲဒုက္ခတွေကိုဖော်ကျူးပေးနိုင်မယ်လို့မျှော်လင့်တယ်လို့မိမိတို့မှာမတူကွဲပြားမှုတွေရှိပေမဲ့တူညီတဲ့အကြောင်းအရာတွေလည်းအများကြီးရှိတယ်ဆိုတာကိုအသိပေးရရောက်လိမ့်မယ်လို့လည်းမျှော်လင့်ပါတယ်။ My ship is loaded with memories အမှုပညာပြပွဲအစီအစဉ်ကို Aarhus မြို့မှာအေဗီလာကုန်ထိပြသပြီးရင်တော့ပင်လယ်ထဲပြန်မျောပြီးတခြားဥရောပနိုင်ငံတွေစီကိုသွားရောက်ပြသမှာဖြစ်ပါတယ်ရှင်။ကမ္ဘာတလောခီသွားစီစဉ်မှာတော့ပြင်သစ်နိုင်ငံအနောက်မြောက်ပိုင်း Normandy ဒေသတွေက Grenville နယ်စီကိုသွားကြမှာပါပြင်သစ်မှာကျင်းပတဲ့ Carnival ပွဲတော်တွေတဲကမှရင်းကျေးမှုအမွေနဲ့ထိမ့်သိမ့်ရမယ့်ပွဲတော်အဖြစ်ကုလသမဂ္ဂ UNESCO အဖွဲ့ကြီးကရွေးချယ်သတ်မှတ်ထားတဲ့ Grenville Carnival ပွဲတော်စီကိုမဆုမြတ်မွန်ကခေါ်သွားပေးပါလိမ့်မယ်ပြင်သစ်နိုင်ငံအနောက်မြောက်ပိုင်း Normandy ဒေသတွေက Grenville နယ်မှာထူးခြားတဲ့ Carnival ပွဲတော်ကိုနှစ်တိုင်းကျင်းပပါရယ်ပြင်သစ်လို Grenville လို့ပြောတဲ့ Carnival ပွဲတော်ကို February လကုန်ပိုင်းမှာ၄ရက်ကြာကျင်းပလေရှိပါရယ်ဒီ Carnival ပွဲတော်ကို Intangible Cultural Heritage လက်ဆုပ်လက်ကင်ပြလို့မရတဲ့ပြင်သစ်နိုင်ငံရဲ့ယဉ်ကျေးမှုအမွေအနှစ်တစ်ခုအဖြစ်ကုလသမဂ္ဂ UNESCO အဖွဲ့ကြီးက2013ခုနှစ်ကသတ်မှတ်ခဲ့ပါရယ်ဖျော်ဖြေပွဲတွေအလှပြရင်တွေထူးခြားတဲ့အဝတ်အစားတွေဝတ်စားစီရင်ပြီးတော့လမ်းတစ်လျှောက်လှည့်လည်တဲ့ Grenville Carnival ကပြင်သစ်နိုင်ငံပွဲတော်တွေထဲမှာရှေးအကျဆုံးပွဲတော်တစ်ခုဖြစ်သလိုအကြီးဆုံးရိုးရာပွဲတော်တစ်ခုလည်းဖြစ်ပါတယ်။ပွဲတော်ကိုအလှပြရင်တွေပင်ခရတီးဝိုင်းတွေနဲ့စတင်ပါတယ်။စီတန်းလှည့်လည်ပြတဲ့အလှပြရင်တွေကိုစီစဉ်ဖန်တီးကြသူတွေဟာဒေသခံအပျော်ရမ်းကူညီသူတွေဖြစ်တာကဒီပွဲတော်ရဲ့ထူးခြားမှုဖြစ်ပါတယ်။Le carnaval de Grenville, tout est fait par des bénévoles, des amateurs. Il n'y a pas de... Grenville carnaval pour être... A la pia yin lui a longa, pio ren wadana shin lui ne, kouni dure su vi ro lo ta cha la ba. A po ka ya lo lo te du bedu ma ma ba ba u. Carnaval pour ro me sa kien la ba in lu gare ga, thru a ja re a chen lui ma di go la bi ro lo a la lu cha la ba. အလှပြမဲ့အယုတ်တွေအဝတ်အစားတွေအလုံးကိုညနေပိုင်းအားတဲ့အချိန်တို့ရုံးပိတ်ရက်အားလက်ချိန်တွေမှာလာပြီးတော့လိုအပ်ပေးကြတာပါရှင့်အပျော်ရမ်းလာရောက်ကူညီကြသူတွေဖြစ်ပေမဲ့နောက်ဆုံးသူတို့ဖန်တီးတဲ့ရလက်တွေကိုမြင်ရခြင်းအပြင်သူတို့အနေနဲ့ဘလောက်အလေးနဲ့ထားပြီးအထောက်လုပ်ကြတယ်လဲဆိုတာကိုသိနိုင်ပါတယ် Oh Carnaval de Grenville pour nous c'est une vie pour moi c'est somme nom c'est ဒီ Carnaval ပွဲတော်ကကျွန်တော်အတွက်တော့ဘဝရဲ့အစိပ်ပိုင်းတစ်ခုလို့တော့ပြောလို့ရပါတယ်အားကြောင့်ကြောင့်မှဒီပွဲတော်ကိုကျွန်တော်အလွတ်မခံပါဘူးတခါပဲလွတ်သွားပူးပါတယ်ကျွန်တော်အသက်12နှစ်တုန်းကအဖွားနဲ့နှင်းလျှောစီးသွားလို့လွတ်သွားတာပါဒါပေမဲ့ပွဲတော်လုပ်တဲ့နေ့နေ့လည်ခင်းကြတော့အိမ်ကိုဖုံးဆက်ပြီးကျွန်တော်တော့ပွဲတော်ကိုလွတ်သွားပါပြီလို့မိဘတွေကိုပြောပြီးတော့ငိုခဲ့ရပါတယ်အဲ့ဒီတည်းကဘယ်တော့မှအလွတ်မခံတော့တာပါလှုပ်အားပေး2500လောက်က6လလောက်ကြောင်းအချိန်ယူပြီးတော့ပြင်ဆင်တိဆောက်ထားတဲ့အလှပြရင်ပေါင်း40လောက်ကိုပွဲတော်မှာမြင်တွေ့ရနိုင်ပါတယ်ပြည်သစ်နိုင်ငံထဲမှာလူပြောများနေတဲ့အဖြစ်အပျက်တွေသာမကကမ္ဘာတဝန်းကနိုင်ငံရေးလူမှုရေးနဲ့ကြော်ကြားသူတွေနဲ့ပတ်သက်ပြီးတယောလှောင်ပြောင်ထားကြတဲ့အလှပြရှင်တွေကများပါတယ်။ Le côté satirique est extrêmement important dans le carnaval de Grenville. ဒီကနေ့ပဲပွဲတော်မှာပါဝင်တဲ့သူတွေအတွက်ထိထိမိမိတယောလှောင်ပြောင်မှုကသိက္ခာအရေးကြီးပါတယ်။နိုင်ငံရေးသမားတွေအကြောင်းပဲဖြစ်ဖြစ်
ပြည်သင်းနိုင်ငံထဲမှာဖြစ်တဲ့သတင်းတွေပဲဖြစ်ဖြစ်နိုင်ငံတကာသတင်းတွေထဲကပဲဖြစ်ဖြစ်အများစိတ်ဝင်စားတဲ့အကြောင်းအရာတွေကိုဟာတာနော်ဘီတယောထားကြတာကိုအလပြရင်တိုင်းအယုတ်တိုင်းမှာတွေ့ရမှာပါအားလုံးပျော်ဖို့တသက်ဖြစ်လို့ဘာကန့်သက်ချမ်းမှမရှိပါဘူးဘာအကြောင်းအရာကိုမဆိုဟာတာဖြစ်အောင်လှုပ်ခွင့်ရှိပါတယ်အလပြရင်တွေကိုအပျော်တန်းလှုပ်အားပေးတွေကဝိုင်းပြီးလှုပ်ကြတဲ့နေရာမှာဒေသခံအစိုးရဌာနတချို့ကလည်းအကူအညီပေးပါတယ်ကဟန်ဗီလ်နယ်ထဲမှာရှိတဲ့လူမှုအတိုင်းဝိုင်းဇုံကနေကိုတက်တဲ့ပညာနဲ့အစုအဖွဲ့လိုက်လာပြီးတော့ကူညီပေးကြတာဖြစ်လို့တယောက်မတက်တာကိုတယောက်ကပြပေးပြီးဖန်တီးထားတဲ့အလှပြရင်ကြီးတွေကသူတို့ရဲ့စီးလုံးညီညွတ်မှုစိတ်ဓာတ်ကိုဖော်ပြနေပါတယ်ဖူဘရီကိုလေး principalement mais il y a aussi des gens qui savent coudre အလှပြရင်တွေကိုဘယ်လိုလုပ်မလဲဆိုရဲ့စိတ်ကူးရှိဖို့ပဲလိုပါတယ်ဆက်ချုပ်တက်ပြီးမဲ့ဂေးမစော်တက်တဲ့သူရှိမယ်ဆက်မချုပ်တတ်ပေမဲ့လှှဖြတ်တတ်တဲ့သူရှိမယ်စစ်တုတ်တတ်တဲ့သူလည်းရှိမယ်ကိုနင်းနဲ့စီလှုပ်တတ်တဲ့ပညာတွေကိုတယောက်နဲ့တယောက်မျှဝေသင်ပေးပြီးတော့လှုပ်ကြတာပါကျွန်တော်တို့အဖွဲ့ထဲမှာဆိုအသက်22နှစ်ပဲရှိသေးတဲ့မင်းကလေးတယောက်ကိုဘလို့ဂေဆောရမလဲဆိုတာကျွန်တော်သင်ပေးခဲ့ရပါတယ်တိခတ်ဖြောပြမှုတွေတီဆိုကခွန်ပွဲတွေရောင်စုံဆက်ကူစားတွေနဲ့တယောက်ကိုတယောက်ကျဲကြပေါက်ကြတာတွေကကာနီဗယ်ပွဲတော်ရဲ့ပျော်ရွှင်စရာဆင်နွှဲကြပုံတွေဖြစ်ပါတယ်အသက်အရွယ်အပိုင်းခြားအလိုက်လဲပျော်ပွဲရှင်ပွဲတွေကိုကျင်းပပါသေးတယ်။ပြင်သစ်နိုင်ငံအနောက်မြောက်ပိုင်းနော်မန်ဒီနယ်မှာအရှိဆုံးစီတန်းလှည့်လည်အလှပြတဲ့ဂဟန်ဗီလ်ပွဲတော်မှာလာရောက်ပါဝင်ဆင်နွှဲသူကနှစ်စဉ်3000လောက်ရှိပါတယ်။ဒီကနော်ဘယ်ပွဲတော်ဟာလူမှုအတိုင်းအဝိုင်းခြားညီညွတ်မှုအားလုံးပါဝင်နိုင်မှုဆိုတဲ့အချက်တွေကြောင့် UNESCO ကပြင်သစ်ရဲ့ထိန်းသိမ်းရမယ့်ယဉ်ကျေးမှုအမွေအနှစ်အဖြစ်နဲ့သတ်မှတ်ခဲ့တာပါ။ပွဲတော်ကျင်းပနိုင်ဖို့ကူညီပေးကြတဲ့သူအားလုံးကလည်းသူတို့တည်ထားတဲ့ပွဲတော်အကြောင်းနဲ့အတွေ့အကြုံတွေကိုနောက်မျိုးဆက်တွေအစဉ်အဆက်ကိုလက်ဆင့်ကမ်းသွားနိုင်ဖို့မျှော်လင့်ထားကြပါလိမ့်ရှင်ဒီကနေ့အတွက်သတင်းချင်းချက်ကိုတင်ဆက်ပေးပါမယ်ဥပမာကဲလို့လူသိများကြတဲ့အခချင်းတွင်တက်တာစွာကျန်းမာရေးစောင့်ရှောက်မှုဥပဒေကိုအစားထိုးဖို့ Republican Party ကအဆိုပြုထားတဲ့အစီအစဉ်ကိုလူတော်ကတည်ပြုလိုက်မယ်ဆိုရင်တော့လာမယ့်နှစ်အတွင်းလူပေါင်း14သန်းလောက်ကျန်းမာရေးစောင့်ရှောက်မှုဆုံးရှုံးကြရလိမ့်မယ်လို့ CPO လို့ခေါ်တဲ့လူတော်ဆိုင်ရာဘတ်ဂျက်အသုံးစရိတ်ရုံးကပြောဆိုလိုက်ပါတယ်ကျန်းမာရေးစနစ်တကိုအကောင့်ထဲဖော်ရမှာကြားသိမဲ့ကုန်ကျစရိတ်နဲ့ပတ်သက်ပြီးအစီအစဉ်ခန်းစာတစ်စောင်ကိုပါတီဆွဲကင်းတဲ့လူတော်ဆိုင်ရာဘတ်ဂျက်အသုံးစရိတ်ရုံးကထုတ်ပြန်ခဲ့တာပါနွေဦးပေါက်ရာသီမတိုင်ခင်သတင်းတစ်ပတ်ကျော်အလိုမှာပဲအမေရိကန်အရှိတ်ဘက်ကမ်းခြေတခြားအင်အားကြီးနှစ်မုန်တိုင်းဟာတင်းတာနဲ့နှောင်းပိုင်းစတင်ပြီးတော့အင်္ဂါနေ့ထိကျခဲ့ပါတယ်မြို့တော်ဝါရှင်တန် DC ဒေသတဝိုက်မှာတော့6လမကနေတပေကျော်ထိကျမယ်လို့အမေရိကန်မိုးလေဝသဌာနကအခန့်မှန်းထားပါတယ်ရာသီဥတုအခြေအနေကြောင့်သမ္မတဒေါ်နယ်ထရမ့်နဲ့တွေ့ဆုံဖို့စီစဉ်ထားတဲ့ဂျာမနီဝန်ကြီးချုပ်အန်ဂလာမာကဲရဲ့ခီးစဉ်ကိုတောက်ကြနေ့ထိရွှေ့ဆိုင်းထားတယ်လို့အင်ဗီဒိုကပြောပါတယ်ရခိုင်ပါဝင်တိုင်းဒေသတွေမှာဆူဆူရွရွလူခွေချိုးဖောက်မှုတွေရှိနေတာကြောင့်အကာအကွယ်ပေးကြဖို့ကိုမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂလူခွေအထူးကိုယ်စားလှယ်ရန်ဟီလီကတင်းတန်နေ့ကဂျီနီဗာမှာကျင်းပတဲ့လူခွေကောင်စီစည်းဝေးပွဲမှာတိုက်တွန်းလိုက်ပါတယ်။ရိုဂျာရဲ့အပေါ်စနစ်တကျနှင်းပယ်နှိမ့်ဆက်နေတာတွေကိုစုံစမ်းရေးကော်မရှင်ဖွဲ့ပြီးတော့စစ်ဆေးဖို့ကိုလည်းကုလသမဂ္ဂလူခွေအထူးကိုယ်စားလှယ်ကတိုက်တွန်းထားပါတယ်။မြန်မာအစိုးရကတော့ရခိုင်ရေးကိစ္စနဲ့ပတ်သက်လို့ကုလသမဂ္ဂစုံစမ်းရေးကော်မရှင်တရက်ဖွဲ့ဖို့အဆိုပြုချက်ကိုပယ်ချလိုက်ပါတယ်။မြန်မာနိုင်ငံရန်ကုန်တိုင်းဒေသကြီးတိုက်ကြီးမြို့အနောက်တောင်ဘက်၅မိုင်ခန့်အကွာကိုဗဟိုပြုပြီးတော့ပြင်းအား9.1ရှိတဲ့ငရင်တစ်ခုမနေ့ည8:50ဝန်းကျင်မှာလှုပ်သွားခဲ့တယ်လို့မင်းကန်နိုင်ငံဘူမိဗေဒတိုင်းထွာရေးဌာနကသတင်းထုတ်ပြန်လိုက်ပါတယ်။ငရင်တန်းကြောင့်ကလေးငယ်2ဦးနဲ့အမျိုးသမီး9ဦးအပါအဝင်စုစုပေါင်း24ဦးထိခိုက်ဒဏ်ရာရသွားခဲ့တယ်လို့လူမှုဝန်ထမ်းကေဇိန်းနဲ့ပြည်လည်နေရာချထားရေးဝန်ကြီးဒေါက်တာဝင်းမြေအေးက Facebook လူမှုကွန်ရက်ကတင်သတင်းထုတ်ပြန်လိုက်ပါတယ်။သတင်းချက်ကိုတင်ဆက်ခဲ့ပါဒီနေ့ညနေအတွက် VOA TV သတင်းလွှာစီစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ VOA TV စီစဉ်တွေကိုနေ့စဉ်ည9:00တိုင်းမှာစီစဉ်သစ်ကိုဓာတ်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်ထပ်အစီအစဉ်သစ်မပြောင်းခင်ထိအချိန်ချင်းထပ်မံထုတ်လွှင့်ပေးနေပါတယ်။ VOA TV သတင်းလွှာစီစဉ်ကိုကြည့်ရှုခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။အားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။